ကျွန်တော်တို့လက်ရှိဒီမှာပေါ့အာဘီဒီဆနာပြောင်းလို့ရဟာပြပြပြပဲနောက်နေ့ကျမ်းရွှေကျွန်တော်တို့နားမှာဟောလောက်ပြီနော်ဒါယူပြီနော်ဆနာပြောင်းလာဆနာပြောင်းနော်ဟောမေကျွန်တော်တို့ဒီနေ့ဒီမှာဥဆောင်မဲ့စီတောင်မှုမဲကိုကဲနေရောတော့ရောစကားပြောမယ်ဟုတ်ပြီနော်ကျွန်တော်မပြောမှလဲဆိုတော့ကျွန်တော်တို့စီတောင်စီဒီမှာလာပြီးတော့မှကျွန်တော်တို့ရောမှနေနေတာလောက်ရှိသွားပြီလေ ဒီနေ့ချိန်ကကျွန်တော်တို့ပြန်ယူရမယ့်ချိန်ကဖြစ်တယ်ဟုတ်လားဗျာဟုတ်ပါဘူးဟုတ်ပါဘူးရောတက်တက်လောက်ပေးနေပါနေဘူးအဲ့တော့ဒီနေ့ခင်ဗျားတို့ပုံမှာတာဝန်ကျလာပြီငါတို့မြေငါတို့ရွာငါတို့အိမ်တွေဘုသူရှင်မှာပြန်ယူဖို့တာဝန်ရှိတယ်စေကောင်းချူပါရှင်ပါငါတို့ရှေ့ပြန်ယူဖို့ငါတို့ကပြန်ယူရမှာမဟုတ်လားဟုတ်ပါဘူးမတရားချူတော်နေတဲ့သူတွေ မတရားကျွန်တော်တို့ပြည်သူလူထုမှချင်းနေတဲ့လူတွေကျွန်တော်တို့ပြန်တိုက်ထုတ်ရမှာမလားဟုတ်ပါဘူးကျွန်တော်တို့တိုက်နေတာပါတွေ့တိုက်တယ်ပြည်သူတွေတွေ့တိုက်တယ်ဒီမိုကရေစီတွေ့တိုက်တယ်လူသူကြောင်းတွေ့တိုက်လားဟုတ်ပါဘူးတပ်ဖွဲ့တစ်ခုတွေ့တိုက်လားတိုက်ပါဘူးတိုက်ကြလို့လူမျိုးရေးဟုတ်ရမလားဟုတ်ပါဘူးဒီနေ့ဒီမှာရဲကြီးဆုံးချက်ရှိတယ် ခင်ဗျားတို့ဒီမှာဘယ်စိတ်နဲ့တူကြအောင်ဒါပေမဲ့ငါတို့တူတာပါလေဟုတ်ပါဘူးငါတို့ကရင်ဒီကလေးတွေဟုတ်လားမလားဟုတ်ပါဘူးခင်ဗျားတို့ဘယ်စိတ်နဲ့ခေအန်ဒီရဖြစ်ဖြစ်ပီရဖြစ်ဖြစ်ခေဖြစ်ဖြစ်ကလလာတာဖြစ်ဖြစ်ခရင်ဒီကလေးတွေပဲမဟုတ်လားဟုတ်ပါဘူးကျွန်တော်တို့စီလုံးပုံးမလို့လားလို့ပါအဲ့ဒီတော့ကြောင့်မလို့စီစီလုံးလုံးနဲ့ကျွန်တော်တို့ဘယ်နှစ်ပြစ်မှာအောင်မွေးယ
မိတ်နာခံဖို့လိုတယ်ခင်ဗျားတို့ဇာရှိတယ်မလားရှိပါဘူးဇာမရှိလို့ရှိရင်ကိုက်ထားတဲ့တနက်နေ့ကျွန်တော်ချပြလို့ရအောင်ရှိပါဘူးသာရှိတယ်တက်တိရှိတယ်ကျွန်တော်တို့တက်တိရှိတာမိုင်းယူရဆန်နေတာမဟုတ်ဘူးဒီတူလူထုတက်ဖြစ်တယ်ကျွန်တော်တို့ခေါင်းထဲမှာသာရှိပြီလားဒီတွက်ကြောင့်မလို့ရာသီဆိုတော့ကောက်ွယ်ပေးတယ်ဒီတူလူထုရဲ့မြစ်တာနဲ့ကျွန်တော်တို့ကောက်ွယ်ပေးတယ်ကျွန်တော်တို့တိုက်တဲ့တိုက်ခွဲကအောင်အောင်ရမယ်အောင်ရမယ်ဗျာဟုတ်ရာသီတိုင်းစီလုံးမှုနဲ့ကျွန်တော်သွားမယ်ရတဲ့ပစ္စည်းတွေရတဲ့နေရာတွေကျွန်တော်တို့ဒီမှာကုတ်ကဲတွေတက်ဖွဲ့မှာရှိတဲ့ခေါင်းဆောင်တွေအားလုံးတညတညွတ်နေတဲ့ကျွန်တော်တို့ရှိနေတယ်ခင်ဗျားတို့အောင်နိုင်အောင်တိုက်မယ်။ရလက်ဒီကျွန်တော်တို့ယူလာမယ်။ကျွန်တော်တို့ပုံမယ်။ကျွန်တော်တို့ပြန်ပြန်ဆက်တာမယ်။ကျွန်တော်တို့ဒီမှာရှိတဲ့ Trinity Clan တွေအားလုံးခွဲဝေတောင်းဆဲစားတော့မယ်ဟုတ်လား။ဟုတ်။အဲ့တော့ခေါင်းထဲမှာငါ PDF ပါ၊ငါကခေရနေရပါ၊ငါခေရပါ၊ငါကလာတာပါခဏထုတ်ထားမယ်။ကျွန်တော်တို့အားလုံး Trinity Clan ဖြစ်တယ်။ Trinity P ကနေစပြီးတိုင်ခံလုံးလုံးမြောက်ရဲ့အတွက်ငါတို့တိုက်ပွဲဝင်မှာဟုတ်လား။ဟုတ်။